အားလုံးပဲမင်္ဂလာပါ Sonnet Generation အနေနဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့ကိုတန်းဖြစ်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးခြင်းတဲ့အကြောင်းအရာလေးကတော့ကျွန်တော်တို့ Trading View Platform ကိုအသုံးပြုနေကြတဲ့ Trader တွေအတွက်ကျွန်တော်တို့ tab တစ်ခုထဲမှာကျွန်တော်တို့ multiple chat တွေကိုအသုံးပြုခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်တို့ကဒါ Trading View မှာဝယ်ပြီးတော့မှအသုံးပြုမှသာလျှင်ရပါတယ်ဆိုတော့အဲ့လိုမျိုးဝယ်ပြီးတော့မှအသုံးပြုမယ်ဆိုရင်ဒါကျွန်တော်တို့အတွက် expand တွေများပါတယ်အဲ့တော့မဝယ်ဘဲနဲ့ကျွန်တော်တို့ဘယ်လိုအသုံးပြုလို့ရနိုင်မလဲဆိုတာလေးကိုကျွန်တော်တို့ဒီနေ့မျှဝေပေးသွားမှာဖြစ်ပါတယ်။ Okay ပါအဲ့တော့ကျွန်တော်တို့ဘယ်လိုလုပ်ကြမလဲဆိုတာတစ်ချက်ဆက်ပြီးတော့မှကြည့်လိုက်ရအောင်ပါနော်။ Okay အဲ့တော့ကျွန်တော်တို့ chat တွေထဲမှာကျွန်တော် multiple chat ပေါ့နော်။တို့ဒီမှာဆိုရင်ကျွန်တော် XAU USD ကိုဖွင့်ထားတယ်။ကျွန်တော်ကဒီမှာဒါဆိုရင်ဘယ်ညာ multiple ဖြစ်သွားပြီပေါ့နော်။နောက်တော့3 chat ဆိုလို့ရှိရင်ကျွန်တော်တို့ဒါဝယ်လို့မရတော့ဘူးဒါက basic plan ကိုကျွန်တော်အသုံးပြုထားတာမဟုတ်လို့ပေါ့နော်အကယ်၍ဒီမှာကျွန်တော်တို့ဒါက free ပေါ့နော်ဆိုတော့ free ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ2 chat ဆိုရင်တော့မှ basic မှာတစ်ချက်ပဲပေးတာပေါ့နော်အဲ့တော့ခုနကဟာကျွန်တော် pro plan ဝယ်ထားတာဆိုတော့2 chat ထိရတယ်အဲ့တော့ကျွန်တော်တို့ဒီ2 chat ထိအောင်လည်းဆိုရင်တော့မှဝယ်ပြီးတော့မှအသုံးပြုရမှာဖြစ်တယ်အဲ့တော့မဝယ်ဘဲနဲ့ကျွန်တော်တို့ဘယ်လိုမျိုးသုံးလို့ရနိုင်မလဲဆိုတာဒီကိုကျွန်တော်တို့လေ့လာကြည့်အောင်ပါ Okay အဲ့တော့ကျွန်တော်တို့ set ထဲမှာ browser လေးတစ်ခုရှိဖို့ရလိုပါတယ်အဲ့တော့အဲ့ browser လေးကိုကျွန်တော်တို့ download ဆွဲပါမယ် Vivaldi ဆိုတဲ့ browser လေးဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီမှာ download Vivaldi ဆိုတာလေးကိုကျွန်တော်တို့ download ဆွဲပါမယ် Okay ဒီမှာ version 5.64 Windows ဆိုပြီးတော့မှရှိတယ်เนาะအကယ်၍တခြား Mac OS တွေပါတွေသုံးတဲ့သူတွေ Linux တွေသုံးတဲ့သူတွေရှိလို့ရှင်လည်းရပါတယ်အဲ့တော့ကျွန်တော်ကတော့ဒါ Windows သုံးတာဖြစ်တဲ့အတွက် Windows အတွက် 5.6 ဆိုတာလေးကိုကျွန်တော် download ဆွဲလိုက်ပါမယ် Vivaldi ဆိုတဲ့ browser လေးကကျွန်တော်တို့ရဲ့ chat တွေကိုဒါကြည့်ဖို့ရအတွက်သူကအဆင်ပြေအောင်လုပ်ပေးနိုင်ပါတယ် Okay เนาะအဲ့တော့ကျွန်တော် download ဆွဲလိုက်မယ်download ဆွဲပြီးပြီဆိုရင်တော့ကျွန်တော်တို့ဒီ Vivaldi ဆိုတာလေးကို install လုပ်ရမှာဖြစ်ပါတယ်အဲ့ဒါ install လုပ်ပါမယ်သူ့ရဲ့ default setting အတိုင်းပဲကျွန်တော်တို့ accept and install ဆိုပြီးလုပ်လိုက်ပါမယ်Okay အခုဆိုလို့ရှိရင်တော့ဒါကျွန်တော်တို့ Vivaldi browser လေးဖွင့်သွားပြီပေါ့နော်ကျွန်တော်တို့ကအဲ့ဒါဆိုလို့ရှိရင်ဒီထဲမှာကျွန်တော်ရဲ့ Trading View account ကိုဝင်ရပါမယ် tradingview.com ဆိုပြီးတော့ကျွန်တော်ဝင်လိုက်မယ်ဒီမှာကျွန်တော် user ID password တွေဖြည့်ရမှာပေါ့နော် Okay အဲ့တော့ကျွန်တော်ကဒါ Facebook နဲ့ဝင်မှာဖြစ်တဲ့အတွက် Facebook account ကိုရွေးလိုက်ပါမယ်Okay အဲ့ဆိုရင်ကျွန်တော်ရဲ့ account ကဒီ Vivaldi ဆိုတဲ့ browser ထဲမှာဝင်ပြီးသွားပါပြီ Okay အဲ့တော့ကျွန်တော် chat တစ်ခုကိုဖွင့်ကြည့်အောင်နော် Okay ဒါဆိုလို့ရှိရင်ကျွန်တော် chat တစ်ခုရပါပြီဆိုတော့ဒီ chat ကိုကျွန်တော်တို့ကဒီမှာဆိုလို့ရှိရင်ဝယ်ခိုင်းပြီပေါ့နော် chat တစ်ခုတည်းကျွန်တော်တို့ပို့ပြီးတော့မှကြည့်ကျင်တယ်ဆိုဝယ်ခိုင်းတယ်နှစ် chat ကြည့်ကျင်တယ်ဆိုရင်လည်းဝယ်ခိုင်းတယ်သုံး chat ဆိုရင်ဝယ်ခိုင်းတယ်ကျွန်တော်တို့ကဘာလုပ်မလဲဆိုလို့ရှိရင်အဲ့တော့အခုဒီကျွန်တော်ရဲ့ဖွင့်နေတဲ့ chat လေးကို copy ယူလိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီဘက်မှာ paste လုပ်ချလိုက်မယ်နော် paste and go လုပ်လိုက်ရတယ်နောက်တစ်ခါဒီဘက်မှာလည်းနောက်ထပ် tab တစ်ခုထည့်ယူမယ် paste and go နောက်ထပ် tab တစ်ခုထည့်ယူမယ် paste and go ပေါ့ Okay ဒါဆိုလို့ရှိရင်ကျွန်တော် chat ၄ခုဖွင့်ထားပြီပေါ့နော် Okay အဲ့တော့ကျွန်တော်တို့ဒီ
အပေါ်မှာတက်ပါလေးမှာကျွန်တော် chat ၄ခုဖွင့်ထားပြီဆိုတော့အဲ့ chat ၄ခုကိုဒါကျွန်တော်ကဒီမှာပထမဆုံး chat မှာဒါ daily ကိုထားလိုက်မယ်ပေါ့နော်ဒုတိယ chat မှာတော့ကျွန်တော်က H4 ကိုထားလိုက်မယ်တတိယ chat မှာတော့ H1 ကိုထားလိုက်မယ် sorry H4 ဟုတ်တယ်တတိယ chat မှာ H1 ထားလိုက်မယ်နောက်ဆုံး chat မှာတော့ကျွန်တော်15မိနစ်ကိုထားလိုက်မယ်ပေါ့နော် okay အဲ့တော့ကျွန်တော်တို့ဒါ chat တစ်ခုကို time frame အရာเนาะကျွန်တော်တို့အစင်းစင်းပြောင်းကြည့်ခြင်းတယ်ပေါ့เนาะအဲ့ဒါဆိုလို့ရှိရင်အခုကျွန်တော်ဒီအပေါ်က tab လေးကိုတစ်ချက်နှိပ်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်တို့ control ပေါ့เนาะ control လေးနှိပ်ထားပြီးတော့မှတစ်ခုချင်းစီကိုကျွန်တော်လိုက်နှိပ်လိုက်လို့ရတယ်သို့မဟုတ်ရင်ကျွန်တော်ဒီရှေ့ဆုံးကနေပြီးတော့မှ select လုပ်မယ်ပြီးလို့ရှိရင် shift key လေးကိုနှိပ်ထားပြီးတော့ဒီနောက်ဆုံးတစ်ခုထီအောင်သွားလိုက်မယ်ဒါဆို၄ခုစလုံး select ဖြစ်သွားပြီเนาะ dash line လေးတွေနဲ့ဆိုတော့အဲ့ဒီအချိန်ကြတော့မှကျွန်တော်က right click နှိပ်ပြီးတော့မှ tile 4 tab ဆိုပြီးတော့မှထားလိုက်မယ် okay ဒါဆိုလို့ရှိရင်ကျွန်တော်ဘာဖြစ်သွားရလဲဆိုတော့ဝယ်စရာမလိုဘဲနဲ့ကျွန်တော်တို့ကဒီမှာကျွန်တော်ရဲ့ chat မှာ၄ခုကြည့်လို့ရသွားပြီmonitor screen ကြီးတာရှိမယ်ဆိုလို့ရှိရင်ကျွန်တော်တို့အတွက်ဒါအဆင်ပြေတဲ့ chat လေးရောက်လေးရသွားပြီအဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒီထဲမှာလုပ်လို့ရတယ်ပေါ့နော်ဒီမှာကြော်ညာတွေတက်တဲ့ကိစ္စကတော့ဒါကျွန်တော်နည်းနည်းလေးတော့သိခံမှရမယ် free မှာသူကကြော်ညာတွေတက်တာဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော် okay အဲ့ဒါဆိုလို့ရှိရင်ကျွန်တော်ရဲ့ chat တွေကိုပြောင်းပြီးတော့မှဒီလိုမျိုး multiple chat အနေနဲ့ကြည့်လို့ရတယ်နောက်တစ်ခါကျွန်တော်ဒီ chat ကိုတော့ကျွန်တော်ကထားပါတော့EUR USD ကိုထားခြင်းနဲ့စသဖြင့်ပြောင်းလို့ရတယ်ပေါ့နော်အကယ်၍ကျွန်တော်ခုနကလိုတစ်ခုချင်းစီကိုပြန်ပြောင်းခြင်းနဲ့ဆိုလို့ရှိရင် anti selection ဆိုပြီးတော့မှထားလိုက်မယ်ပေါ့နော်ဆိုတော့ဒါဆိုရင်ဒီဘက်က3ခုဟုတ်ပြီအဲ့တော့ဒီတစ်ခုတည်းကိုပဲကျွန်တော်ကခုနကပြောတဲ့ layout ဒီမှာကျွန်တော် AUD XAU USD ပေါ့နော် XAU USD ကိုကျွန်တော်ကြည့်ခြင်းတယ်ပေါ့ okay ပြီးပြီဆိုလို့ရှိရင်ကျွန်တော်ဒီလေးခုကိုပြန်ပေါင်းပြီးတော့မှ tile 4 chat ဆိုပြီးတော့မှထားလိုက်လို့ရတယ်နော် okay ဒါဆိုရင်ဒီရှေ့ဆုံးကတစ်ခုမှာက XAU USD ဖြစ်သွားပြီနောက်ဟာဒီမှာကဒါ AUD USD ဖြစ်သွားပြီဒီအောက်မှာဆိုလဲ AUD USD ဆိုတော့ကျွန်တော်တို့ပြောင်းနေတဲ့ဟာကိုဒီပုံစံတိုင်းပြောင်းပြီးတော့မှကျွန်တော်တို့ time frame နဲ့စိတ်ကြိုက်ကြည့်လို့ရပါတယ်ဒါက chat ၄ခုတည်းပေါ့နော်အကယ်၍များ chat ၄ခုတည်းမဟုတ်ဘဲနဲ့ကျွန်တော်တို့၈ခုကြည့်နေတယ်ဆိုလဲကြည့်လို့ရပါတယ်အဲ့တော့ကျွန်တော်တို့ရဲ့monitor screen ကကြီးမယ်ဆိုလို့ရှိရင်တော့ဒါပို့ပြီးတော့မှအဆင်ပြေပါတယ်နော် okay ပါအဲ့တော့ဒီ၄ခုစလုံးကိုကျွန်တော်တို့ကပြန်ပြောမှဖြုတ်ချင်တယ်ဆိုလို့ရှိရင် anti select အကုန်လုံးကို select လိုက်ပြီးတော့မှ anti selection ဆိုပြီးတော့မှပေးလိုက်လို့ရှိရင်ဒါ tab တစ်ခုချင်းစီပြန်ဖြစ်သွားပါလိမ့်မယ် okay ပါဒါဆိုလို့ရှိရင်အားလုံးအဆင်ပြေမယ်လို့ယုံကြည်ပါတယ်တစ်ချက်စမ်းကြည့်ပါအဆင်မပြေတာရှိလို့ရှိရင်လည်း comment section မှာကျွန်တော်ကိုမေးခွန်းလေးတွေပြန်ပြီးတော့မှမေးခဲ့လို့ရပါတယ်ဟုတ်ကဲ့ပါဒါဆိုလို့ရှိရင်ကျွန်တော်ဒီနေ့အတွက်မျှဝေမှုကိုဒီနေရာမှာပဲရှင်းထားခွင့်ပေးပါအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်အားလုံးပဲ profitable trader များဖြစ်ကြပါစေလို့ဆုတောင်းပေးလိုက်ပါတယ်အားလုံး bye bye